Hello, Mandalay.ကျွန်တော်နာမည်လည်းမြတ်ပါကျွန်တော် Mandalay Engineering ကျောင်းမှာ MEP System ဘိုင်း trainer ဘိုင်းကိုတာဝန်ယူထားပါတယ်ဒီနေ့ကျွန်တော်ရှင်းပြပေးမယ့်အကြောင်းကတော့ air conditioning နဲ့ mechanical ventilation system ဘိုင်းရဲ့ basic ဘိုင်းပဲဖြစ်ပါတယ်ဒီမှာဆိုရှင်ဘိုင်းကိုယ်ပိုင်းပေါအောင်ပါတယ် Session 1အနေနဲ့ thermodynamic refrigeration system ဖြစ်ပြီးတော့အဲ့ဒီမှာ thermodynamic properties laws တွေပေါအောင်ပါတယ်ပြီးရင် types of refrigeration system ကြောင်းတွေရှိပါတယ် Session 2အနေနဲ့ paper compression system တွေဖြစ်တဲ့ paper compression processor တွေ types of refrigerant ကြောင်းတွေဖြစ်ပြီးတော့ Session 3မှာဆိုရင် human thermal comfort မပါဝင်တဲ့ thermal comfort factor ဖြစ်ပြီးတော့ Session 4မှာဆိုရင် ecosystem ဘိုင်းဖြစ်တဲ့ split system buoy system package system ဖြစ်ပြီးတော့ Session 5မှာဆိုရင် water system ဖြစ်ပါတယ်အဲ့ဒီမှာဆိုရင် water chiller system နဲ့ eco chiller system ကြောင်းတွေပေါဝင်ပြီးတော့ Session 6မှာဆိုရင် eco chiller methods တွေဖြစ်တဲ့ refrigeration coping method တွေ air coping method တွေ water coping method တွေရှိပါတယ် Session 7ကတော့ ventilation methods တွေဖြစ်တဲ့ neutral pressure method post pressure method negative pressure method တွေပေါဝင်ပါတယ် Session 8အနေနဲ့ကတော့ air distribution system ဘိုင်းဖြစ်တဲ့ single zone system number condition single zone system message condition single zone system space condition နဲ့ multi zone system message condition တွေဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော် project assignment တခုထည့်ထားပေးကြပြီးတော့ကျွန်တော်ရှင်းထားပေးခဲ့တယ်ဒီ air conditioning နဲ့ mechanical ventilation system basic ဘိုင်းကိုဘယ်လောက်နားလည်ဆိုတာကို test and work out လုပ်ဖို့အတွက်ထည့်ထားပေးထားပါတယ် Session 1 thermodynamics and refrigeration system what is one thermodynamic properties and laws thermodynamic ပတ်သက်တဲ့ quantity နဲ့သူရဲ့နေရာမှာတယ် temperature ဒါပါဆိုတော့ thermal condition of substance and ability to exchange energy with a substance to conduct with it တော့ substance ရဲ့ thermal condition တခုကိုပြောတယ်အဲ့ဒီမှာဆိုရင်သူဒီသူရဲ့ substance နဲ့သူရဲ့ထိတွေ့နေတဲ့အရာတွေမှာ exchange energy change ဖြစ်တာကိုဆိုလိုတာပဲအဲ့ဒီမှာဆိုရှင်တို့ဘာဖြစ်မလဲဆိုရင် heat flow from high temperature source to low temperature sinks high temperature source ကနေ low temperature sink ကိုသူဒီအပူတွေစီကူးပါတယ်သူ့ကိုဖော်ပြတဲ့ unit ကတော့ဒီ Celsius or ဒီ Fahrenheit ဖြစ်ပါတယ် pressure ကတော့ measurement of the force exerted by a fluid perpendicular to its substance per unit area ဒီ unit area မှာရှိတဲ့အဲ့ဒီ substance တစ်ခုကိုတော့မတက်ကြတယောက်နေတဲ့ fluid ကနေပြီးတော့ကျွန်တော်ထုတ်ပေးတဲ့ force ရဲ့အားဖြစ်ပါတယ်အဲ့ဒီမှာဆိုရှင်သူအပါဆိုတော့ same intensity and all direction နဲ့ ASEAN သူတယောက်နေတဲ့ direction ထဲမှာတူညီတဲ့ပြင်ရရှိပါတယ်သူ့ကိုဖော်ပြပေး unit ကတော့ Pascal bar PSI ဆိုတော့ 1 atm ဆိုရှင် 47 PSI ရှိတယ်1 atm 180 mm ပဲ 1.035 ရှိတယ်180 atm ပဲ 10.5 Pascal ရှိပါတယ် a diagram of vacuum pressure and gate pressure ပေါ့အဲ့ဒီ pressure ကြည့်တဲ့အခါမှာကျွန်တော်ပေါ့လေ vacuum pressure နဲ့ gate pressure ပြီးတော့နှစ်ပိုင်းရှိပါတယ်ဒါကကျွန်တော်ပါတယ်ဆိုတော့ PADM 101 kPa atmospheric pressure line ပါပဲသူရဲ့အထက်မှာရှိတာဒီ gauge pressure သူရဲ့အောက်မှာရှိတာဒီ vacuum pressure ပေါ့ဆိုတော့ကျွန်တော်တို့ reference pressure line 1ဒီသူဒီ absolute pressure 0 line ကတိုင်းတဲ့အခါမှာသူဒီ
ပြီး absolute 151.3 kPa ရှိပါတယ်101.3 kPa plus သူရဲ့50 kPa gauge pressure နဲ့ပြတ်မယ်ဆိုရင်သူဒီ50 kPa ရှိပါတယ်ပြီးနောက်ခုကတော့ reference pressure line to အဲ့မှာဆိုလို့ရှိရင်ဒီသူရဲ့ absolute pressure ဒီ 98.6 kPa ဒါတော့သူဒီ PATM 101.3 kPa ကနေပြီးတော့ minus back pressure 3 kPa ကို reference လုပ်ပြီးတော့ဒါရထားရတယ် value ပါသူရဲ့ back pressure ကတော့3 kPa ရှိပါတယ်ဆိုတော့ဒါဒီကျွန်တော်ပါတယ်positive pressure နဲ့ဒါဒီပြတ်လို့ရတယ်ဒါဒီ negative pressure နဲ့ပြတ်လို့ရပါတယ် density space volume ဒီ density နဲ့ space volume မှာဆိုရင်ကျွန်တော်ပါတယ်ဆိုတော့ density flow is mass occupying a unit volume ဆိုတော့ဒီ unit volume မှာဒီဘလောက် mass ပါဝင်နေတယ်ဆိုတာကိုပြတာပါနော်သူ့ရဲ့ unit ကတော့ kilogram per meter cube ပါပဲပြီးရင် space volume is a volume occupied by unit mass unit mass မှာဘလောက်နော်ပေါ့လေ volume ရှိနေဆိုတာကိုပြန်ပြတာပါဆိုတော့ density space volume ဒီတော့ပါလေ reciprocal ပြောင်းမယ်ကြိုးကြပါတယ်သူရဲ့ density unit က kilogram per meter cube space volume unit က meter cube per kilogram ဖြစ်တယ်အဲ့မှာဆိုရင်သူ density or air ဒီ 1.2 kilogram per meter cube ဖြစ်ပြီးတော့ဒါဒီ standard pressure deviation STP coordination မှာတိုင်းရတာပါပဲမိသားစုကကျွန်တော်ပါ specific capacity ပါတော့မှဆိုလို့ရှိရင်တော့သူမှာ quantity of energy required to raise the temperature of unit mass by 1 degree Celsius or 1 degree Kelvin ဒီ unit mass ကနေပြီးတော့1 degree Celsius သို့မဟုတ်1 degree Kelvin လောက်ကိုမြင့်တင်ဖို့အတွက်နော် energy required လိုအပ်တဲ့ energy ဘယ်လောက်ရှိဆိုတာကိုဖော်ပြပေးပါတယ်သူကဒီမှာကျွန်တော်ပါတယ်အဓိကသိထားမှာတော့ specific heat value CP တန်ဖိုးတွေမှာပဲအဲ့ဒီမှာ CP of drawing ရဲ့ဒီ 1.01 kJ per kilogram Kelvin ဖြစ်ပြီးတော့ CP of water ဒီ 4.19 kJ per kilogram Kelvin ရှိပါတယ်ဆိုတော့ CP of drawing နဲ့ CP of water ဒီ 4.19 times အစလေးစားကျော်တော့ကွာချပါတယ် latent heat ကကျွန်တော်ဘာပြောရဆိုလို့ရှိရင်နော် what heat occurs as state changing process and constant pressure process ဆိုတော့ latent heat ဒီအပူစုပြောပါတယ်သူကဘာ state changing process state change ဖြစ်သွားမယ်နော်ဘယ်လို state change ဖြစ်မလဲ from ice to water state solid ကနေပြီးတော့ liquid state ပြောင်းသွားမယ်အဲ့မှာဆိုရှင်တို့ဒီ latent heat fusion ဖြစ်မယ်335 kJ per kilogram ရှိမယ်ပြီးရင်နောက်တစ်ခုပါဆိုတော့ latent heat of vaporization 2247 kJ per kilogram သူဒီ water to vapor state liquid ကနေပြီးတော့ vapor state ပြောင်းသွားတာပါဒါဒီပါဆိုတော့ constant pressure process မှာတော့ပါတယ်ဖြစ်နေတယ်ဒါပါပါတယ်ကျွန်တော်တို့ constant pressure process မှာဖြစ်နေတယ် Southern heat တော့ပါတော့မဆိုရင် is dry heat occurs at temperature changing process such as heating process and cooling process temperature change ဖြစ်တဲ့ process ပြောတယ်နော်အဲ့ဒီ diagram တော့ပါတယ် Southern heat and latent heat ရဲ့သူပါလေ graph ပြထားတယ် vertical line ကတော့ temperature line ဖြစ်ပြီးတော့ဒီ horizontal line ကတော့ time line ဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပေါ့နော်ဆိုတော့ဒီ latent heat fusion နေရှိမယ်ဒီတိုင်းလေးဒါကတော့ကျွန်တော်ပါတယ်ဆိုတော့0 degree Celsius မှာစပြီးတော့သူပါတော့ ice melting ရေခဲစပြောင်းအောင်မယ်အဲ့လိုပြောတဲ့အခါတော့ပါတယ်ဆိုတော့သူဒီ temperature ဒီ constant state ဒီ solid ကနေပြီးတော့ liquid ကိုပြောင်းအောင်မယ်ခုနကကျွန်တော်ပြောရလို့ပဲဘယ်လောက်ရှိမလဲသူဒီမှာ335 kJ per kilogram ဖြစ်နေမယ်နော်ပြီးနောက်တစ်ခုပါဆိုတော့ steam formation ဒါမှမဟုတ် latent heat vaporization liquid to vapor state ပြောင်းနေမယ်သူတန်ဖိုးဒီဘယ်လောက်ရှိမလဲ2257 kJ per kilogram ဖြစ်နေမယ်ဒါ latent heat
နောက်တစ်ခုပါကျွန်တော်ပါလဲ sensitive heat sensitive heat ဒီသူ ice heating ဖြစ်မယ်ဒါမှ minus maybe 30 celsius minus 50 celsius ကနေပြီးတော့ကျွန်တော်ပါလဲ0 celsius ကိုပါလဲ temperature change ဖြစ်နေမယ်ဒါဒီဒီအပူချိန်ဖြည်းဖြည်းမြင့်လာတာကိုပြတာနော်ဒါဒီ only sensitive heat ပဲဒီမှာရှိပါမယ်ပြီးရင်ကျွန်တော်ပါဒီမှာနောက်တစ်ခုကတော့ပါလဲဆိုတော့ဒီ water heating sensitive ပဲဒီ liquid state ကနေပြီးတော့ကျွန်တော်ပါလဲvapor state ကြီးရောက်အောင်လုပ်ပါလဲဆိုတော့အပူချိန်ကိုမြင့်ပေးရတယ်0 degree celsius နဲ့100 degree celsius ကိုသွားပြီးတယ်သွားပြီးဒီကတော့ပါလဲဖြစ်နေဆိုရင် only တက်မြချင်းဖြစ်မယ်အပူချိန်ပဲပြောင်းလဲသွားမယ် state ကတော့ပါလဲ liquid state ပဲရှိနေနိုင်မယ်ဒါပါလဲကျွန်တော်ပါလဲ dry heat လို့ခေါ်တယ် sensitive heat လို့လည်းပြောတယ်နောက်ဆုံးတော့ပါဖြစ်မလဲ super heated state ရောက်သွားမယ် steam heating လို့ခေါ်မှာပေါ့ကျွန်တော်100 degree celsius above maybe 100 degree celsius to maybe 1000 degree celsius တူရှိနေမယ်နော်ဒါပါလဲကျွန်တော်ပါလဲ steam heating လို့ကျွန်တော်တို့ပြောတယ်နောက် energy ကဘာဆိုရှင်တို့ဒီ useful source to dry the system and catch it from one form or another ဆိုတော့ energy ဘာဆိုတော့system တစ်ခုကိုလိုအပ်တဲ့ system တစ်ခုကို dry လုပ်ဖို့အတွက်လိုအပ်တဲ့ source ကိုပဲပြီးတော့ပါလဲဆိုတော့ one form ပုံစံတစ်မျိုးကနေပြီးတော့ another form အခြားပုံစံတွေပြောင်းနိုင်တယ်ဘယ်လိုပြောင်းမလဲ heat energy ကနေပြီးတော့ heat energy to mechanical energy ပြီး mechanical energy to heat energy ပြောင်းမယ်နံပါတ်2 mechanical energy ကနေပြီးတော့ electric energyကနေ mechanical energy vice versa ဖြစ်နေမယ်ဆိုတော့ခုပါလဲဆိုတော့ electric energy ကနေ heat energy ကနေ electric energy ကို alternatively လက်စီပြင်ပြလို့ရတယ်enthalpy ကတော့ amount of heat added or removed by the mass for condensation on paper and evaporation or liquid ဆိုတော့ paper condensation ဖြစ် liquid evaporation ဖြစ်အဲ့ဒီမှာတော့ပါဆို theory mass မှာအပူကိုဖယ်ရှားပလိုက်မယ်အပူကိုထည့်ပေးမယ်ထည့်ပေးတဲ့ amount ကိုဆိုလိုတာပါပဲအဲ့လိုထည့်ပေးမယ်ဆိုတော့ဘယ်လိုဖြစ်မလဲ changes in enthalpy of a substance enthalpy ကိုပြောင်းလဲသွားနိုင်မယ်သူ့ဘယ်လိုဖော်ပြလဲ express in kilojoule per kilogram 1 kilogram မှာဘယ်လောက် kilojoule ရှိနေဆိုတာကိုဖော်ပြတယ်နော် based on the template the enthalpy values or liquid vapor can be formed ဒီ template မှာ motive တူရဲ့ liquid vapor တွေရဲ့ enthalpy values template တွေကိုရှာဖွေလို့ရပါတယ်တွက်ချက်လို့ရပါတယ်အခုတော့ကျွန်တော်ပြောခဲ့လို့ပဲဒီ latent heat fusion တွေဒီ latent vapor precipitation တို့ပါလဲkilojoule per kilogram ဒါကြောင့်ဒါပါလဲဆိုတော့သူဒီ enthalpy value တွေပါပဲနောက်တစ်ခုပါ entropy entropy ဘာပြောဆို gas vapor compression expansion process ဒီမှာဆိုရှင် entropy losses due to friction ကြောင့် entropy losses ဖြစ်လာမယ်ပြီး consider for thermal efficiency ဘယ်လောက်ရှိဆိုတော့ကျွန်တော်တို့ပါတယ်ထည့်စဉ်းစားမယ်အဲ့ဒီ friction losses တွေသူ့ရဲ့ unit ကပါတယ် kilojoule per kilogram per Kelvin နဲ့ပြတယ်1 Kelvin ရဲ့ဒီ reach မယ်အမှ1 kilogram of the vapor နော်လည်းဟောမှာပဲ liquid တစ်ခုမှာသူဘယ်လောက် kilojoule ဘယ်လောက်ရှိလဲဒါဆိုတော့ပါသူတို့အတေကပါတောင်း efficiency ဘယ်လောက်ရှိလဲဆိုတဲ့အခါမှာသူ့ကိုထည့်စမ်းပါပါတယ်အတေကအသုံးများတော့ကျွန်တော် enthalpy value ပဲအသုံးများပါတယ်ဒီ liquid vapor properties မှာဆိုရင်ကျွန်တော်ပါလဲဒီကတော့ပါလဲဆိုတော့နော်ကျွန်တော် subcool liquid region ပြီးရင် liquid vapor region ပြီးရင် superheated vapor region ဆိုပြီးတော့သုံးဖို့ရှိတယ်ဒါကကျွန်တော်ပါလဲဆိုတော့measuring performance of mechanical reaction system
mechanical radiation system မှာသူတိုင်းတာတွက်ချက်တဲ့အခါမှာအသုံးပြုပါတယ်ဆိုတော့ဒါကပါဆိုကျွန်တော် pressure enthalpy diagram water ပေါ့ရေးရမှာဆိုတော့ပါလေ pressure particular pressure horizontally enthalpy လို့ကျွန်တော်တို့ပြပါတယ်အဲ့မှာတော့ပါဆို circle rigid နော် sorry circle liquid region A ရှိပါမယ်ပြီးရင် vapor region B ရှိမယ်ပြီးကျွန်တော်တို့ပါ superheated vapor region C ရှိမယ်ဒီမှာတော့ပါ curve နှစ်ခုနဲ့ကျွန်တော်ပိုင်းထားပါတယ် region A နဲ့ B ပိုင်းထားတာဒီ saturated liquid line နဲ့ပိုင်းထားပါတယ် section sorry region B နဲ့ region C ကိုကျွန်တော်တို့ပါလဲ saturated vapor line နဲ့ပိုင်းထားပါတယ်အဲ့ဒီ saturated liquid line မှာဆိုရင်ကျွန်တော်ပါတယ်ဆိုတော့သူရဲ့ဒီ100 degree Celsius နော်ဒီ temperature line ကိုကျွန်တော်လာပြီးကြည့်တဲ့အခါမှာသူကျွန်တော်ဒီ line လေးပေါ့ဒီ saturated liquid line ကိုလာဖြတ်မယ်ပြီးကျွန်တော်ပါလဲဒီ saturated vapor line ကိုလာဖြတ်တဲ့အခါမှာသူ temp နှစ်ခုရပါတယ်အဲ့မှာပါဆိုတော့ vapor line ကိုဖြတ်တဲ့အခါမှာသူဒီ 2.676 megajoule per kilogram ရှိပြီးတော့ liquid line ကိုလာဖြတ်တဲ့အခါမှာသူဒီ 0.419 megajoule per kilogram ရှိပါတယ်ဒါကြည့်ချင်းအပြင် vapor state မှာရှိတဲ့သူရဲ့ enthalpy တန်ဖိုးဒီပုံများပါတယ် liquid တန်ဖိုးဒီနည်းနေပါတယ်ဒါကပါဆိုတွေ့ပါတယ်ဒီအပူရဲ့သဘောတရားဖြစ်ပါတယ်ဆိုတော့ဒီခက်ကပြီးနောက်တစ်ခုကျွန်တော်ကြည့်ရမှာဒီပါဆိုကျွန်တော်တို့ပါတယ် entropy constant line လေးရှိပါတယ်ဒီ line လေးပါဒီတန်ဖိုးလေးကျွန်တော်ပါတယ်ဆိုတော့ဒီ 7.67 kilojoule per kilogram ပါခဲ့ပဲရှိပါတယ်ဒါခုနကျွန်တော်ပြပြတယ် entropy ရှိတယ် loss due to friction ဖြစ်မယ်တွေ့ပါတယ် line နေပါနော်ဒါကျွန်တော်ပါ compressor တွေမှာကျွန်တော်ပါလေဒီ constant entropy line နဲ့ကျွန်တော်တွားပြပေးပါတယ်နောက်တစ်ခုကျွန်တော်ပါလေ perfect gas law ရှိပါမယ်ဒီ perfect gas law မှာဆိုရင်သူဒီ natural gas law being apply at calculating pressure and temperature specific volume of the ion be highly precipitated water vapor ဖြစ်တယ်တော့ perfect gas law ကတော့ကျွန်တော်ပါလေ precipitated water vapor တွေပြီးရင်ကျွန်တော် drawing air တွေမှာဆိုကျွန်တော်ပါလေအသုံးပြုလို့ရတယ်သူ formula ပါ PV equal to RT ရှိမယ်ပြီးဒီကျွန်တော် absolute pressure နဲ့ပြတယ် unit pascal with specific volume ပြမယ် meter kilogram RT constant နဲ့ပြမယ်2 joule per kilogram Kelvin for air 460 joule per kilogram for water ဒါကကျွန်တော်ပါ water paper နဲ့ဥစားကိုယ်စားဖြစ်တဲ့ဘောဆိုလိုတာပါပြီး T ရပါတဲ့ absolute temperature Kelvin ရှိမယ်ဒီအလုံးပါလဲ absolute state ကိုသူကပြတာပေးထားတယ်ပြီးကျွန်တော်ပါ thermodynamic laws တွေရှိမယ်နော် generally applying two laws အဒီကတော့ law နှစ်ခုရှိမယ်နော် first law ဖြစ်တဲ့သူစီကျူရင်ကိုကျူအောင် a steady flow and energy state ဒီ SFEE နော် state မှာတူပါဆိုတော့ဝင်လာတဲ့ကျူရင်ဒီထောက်ကျူအောင်တော့တူတယ်ဒါစီ law တစ်ခုနောက်တစ်ခုပါ thermal efficiency 1 minus joule over joules related to coefficient power performance COP တစ်ခုမှာသူဒီပါလဲဆိုတော့ COP နဲ့ဆက်ပြီးတော့ပါလဲဆိုတော့ thermal efficiency ကိုတစ်ချက်တဲ့အခါမှာအသုံးပြုပါတယ်သူဒီပါလဲဆို1 minus ratio of joule rejected over joules joules ဆိုတာ joule supply ပေးတဲ့အခါမှာ joule reject ဘယ်လောက်ရှိမလဲဒါပါလဲဆိုတော့ဒါကျွန်တော်ပါ thermal efficiency ကိုရှာတဲ့အခါမှာအသုံးပြုပါတယ်နော်နောက်တစ်ခုတော့ပါလဲဆိုတော့ figure 1-4 က COP for refrigerator and heat pump တော့ဒါကျွန်တော်ပါလဲဆိုတော့ course diagram တစ်ခုမှာအောက်က core reservoir low temperature ကျွန်တော်ပါလဲ source လို့ခေါ်တာပါမိဒါပါဆိုတော့ high temperature ဆင့်လို့ခေါ်တာပါဒီမှာရှိတဲ့ဒီ core reservoir low temperature source ကနေကျွန်တော်ပါလဲအပူလေးယူရမယ်ယူရအောင်တော့ပါဆို hot reservoir ခေါ်တဲ့ high temperature sink ကိုအပူထုတ်ဖို့ဆိုတာတော့ပါဆိုတော့ဒီအပူ temperature နေရတဲ့မြင့်အောင်တွားတဲ့အခါမှာသူဘာတော့လို့မရအောင်သူ့ကိုကျွန်တော်ပါလဲ external input ဖြစ်တယ်
adaptive က power motor drive နဲ့ကျွန်တော်ပါလဲပေးပြီးတော့တူပါလဲဒီအပူတွေကိုဟိုဘာလဲဒီ surrounding အပြင်ဘက်ကိုကျွန်တော်ပါထုတ်ပေးရပါတယ်အဲ့ထုတ်ပေးတဲ့ကောင်မှာတွေ့ပါလဲ COP ပေါ့ coefficient performance ဘယ်လောက်ရှိမလဲသူ supply ပေးတဲ့ကောင်မှာသူချက်ဘယ်လောက်ထုတ်ပေးနိုင်မလဲသူကတာဝန် efficiency ဘယ်လောက်ရှိမလဲဒါတွေကိုတွက်ချက်တယ်ပါလဲ law တစ်ခုပါလဲဒါဒီ second law of thermodynamics လို့ခေါ်ပါတယ်နော်နောက်တစ်ခုပါလဲ thermodynamics zero law most basic law I can apply for calculating cooling and heating process or ACMV HVAC system ACMV HVAC AC system တွေရဲ့တော့ပါလဲဆိုတော့ဒီ cooling and heating process တွေကိုတွက်ချက်တဲ့အခါမှာအသုံးပြုပါတယ် 2 equal to m dot cp 30ရှိတယ် m dot ကတော့ mass flow rate of the fluid kilogram per second ပြတယ် cp ကတော့ specific heat capacity of fluid kilogram Kelvin per degree Celsius နဲ့ပြတယ် 30 ရပါလဲတပြည့် different degree Celsius နဲ့ပြပါတယ်အဲ့မှာသိထားမှာကတော့ cooling capacity ratio ကတော့ကျွန်တော် 1RT 1 refrigerant tank မှာ 12,000 pt per hour ရှိပါတယ်ပြီး1 horsepower မှာဆိုရင် 9,000 pt per hour ရှိပါတယ်1 kilowatt မှာဆိုလို့ရှိရင်တော့ 3412 pt per hour ရှိပါတယ်1 RT မှာဆိုရင် 3.52 kilowatt ရှိပါတယ်နော် Section 1 test refrigeration system ဒီမှာအဓိကတော့ပါတယ်ဆိုတော့ဒီ refrigeration system တွေရဲ့အမျိုးအစားတွေကဒီမှာဆိုကျွန်တော်ပါလဲဒီအများဆုံးသုံးတဲ့အမျိုးအစားတွေဒီကျွန်တော်သုံးခုပြပေးထားပါတယ် evaporative system vapor combined system ASEAN system evaporative system ဆိုတော့ဘာပရဆိုရှင် exchanging the sun heat from air or the latent heat of water vapor by forced combustion method ဒီ forced combustion method ကိုအသုံးပြုပြီးတော့ပါဆို water vapor မှာရှိတဲ့ latent heat နဲ့ဒီ air ထဲမှာပေါဝင်နေတဲ့ဒီ sun heat နဲ့ကို exchange လုပ်လိုက်တာကိုဆိုလိုတာပါ it makes it cool air at constant enthalpy value တော့ constant enthalpy ကတော့ဒီ enthalpy value ကတော့ဒီလောက်ပဲသူကအစံတက်ပစ် process ကိုသူဒီယူပြီးတော့ဒီပါလေ makes it cool air လေးကိုတော့ A ပေးစေပါတယ်ပြီးနောက်တစ်ခုတော့ပါဆိုတော့ vapor combined system ဖြစ်တယ် compressed vapor refrigerant and exchange the heat by circulating liquid refrigerant of 32 through condenser evaporator size for producing cooling and heating effects ပေါ့ဒီတော့အရင်ကတော့ပါဆိုတော့ vapor refrigerant တွေတော့မလဲ compress ဖြစ်တယ်ပြီးရင်တော့ပါ exchange the heat အပူတွေကိုကျွန်တော်တို့ဖယ်လိုက်မယ် circulating liquid refrigerant of 103 မယ် R32 3မယ်ပြီးတော့ပါဆိုတော့ condenser and evaporator cycle တော့ဖြစ်သွားလိုက်မယ်အဲ့ရန်တော့ဘာဖြစ်မဆိုရင် cooling and heating effect တော့ပေးစေမယ် ASEAN system ဒီ system တော့ပါဆိုတော့ liquid absorbent လေအသုံးပြုတယ် lithium bromide solution လေ to dissolve and separate absorbent lithium bromide and refrigerant water ဒီ lithium bromide နဲ့ဒီကျွန်တော်တို့ပါဆိုတော့ refrigerant နဲ့တော့ပါတယ်အရင်ဆုံးတော့ပါ separate လုပ်ပေးတယ်ပြီးရင်တော့ပါဆိုတော့ dissolve ပြန်တော့ဟန်ပေးတယ်နော်ပြီးရင်ကျွန်တော်ပါ to exchange the heat at the condenser and evaporator side for producing cooling effect တော့ပါအဲ့မှာတော့ပါဆို evaporator side evaporator side နဲ့ condenser side တွေတော့ပါဆို heat တွေကိုပြန်ပြီးတော့ exchange ပြန်ပြီးတော့ဆုံးပေးတယ်အဲ့ဒါဆက်ပါတော့ cooling effect cooling capacity တော့ပေးစေတယ်ဒါဒီ system တော့မှဆိုရင်ကျွန်တော်ဒီ market ထဲမှာအသုံးများတာဒီ vapor combined system ကိုဒါအသုံးပြုပါတယ် vapor compression process မှာဆိုရင်တို့ပါလဲ process ၄ခုရှိတယ် compression which compress from low pressure refrigerant gas to high pressure refrigerant gas by constant entropy processes to reach the high digest pressure ဒီ compressor ကတော့သူဒီ low pressure refrigerant gas ကနေပြီးတော့ high pressure refrigerant gas ကိုတော့ညှိပေးတယ်ပြီးရင် constant
entropy process ဒီ entropy process ကိုသူကလုံးနေပြီးတော့ပြီးရင် high digit pressure or temperature သူက ambient temperature လည်းပဲသူကပိုမြင့်အောင်သူကလုပ်ပေးတယ်နောက်တစ်ခုက condensing တော့ဘာပြောလဲ condenser which reaches the heat to surroundings at constant pressure state and makes change in the phase of high pressure gas to liquid refrigerant condenser တော့ဘာလို့ပြောမလဲဆိုရင်ဒီ constant pressure state ခုမှာ surrounding ကိုဆိုပါဆို heat နော် reaches the heat ပို့ထုတ်ပေးတယ်ပြီး make change in the phase of high pressure ဒီ high pressure gas ကိုတော့ပါလေ liquid refrigerant ကိုပြန်ပြီးတော့ပြန်လဲပြန်ချိန်ပေးတယ်တော့high pressure gas ကနေပြီးတော့ high pressure liquid refrigerant တော့ပြောင်းပေးတယ်ပြီးရင် expansion bar metering device or expansion bar which reduce the high pressure liquid to low pressure liquid by passing over the particular design geometry shape ဒီ metering device expansion bar တွေတော့ပါဆိုတော့ဒီ reduce the high pressure liquid ကနေတော့ပါဆို low pressure liquid ကိုတော့ပါလေ pressure ချပေးတယ်နော် particular design geometry shape တော့ပါဆိုတော့သူရဲ့ geometry ရဲ့နော်တိကျ design လုပ်ထားတဲ့ geometry တစ်ခုကိုဖြတ်ပြီးတော့သူကလုပ်ပေးတယ်နော်သူရဲ့ရွေးချယ်ကပါ pressure ကိုချပေးတယ်ဒါမှတော့ပါဆိုတော့ low boiling point ကိုရောက်ပြီးတော့တော့ပါဆိုတော့ဒီ evaporator မှာတော့အပူနော်အဲ့လိုတခုဒီအပူတွေကိုထုတ်လို့ရမှာနော်ဆိုတော့ evaporation evaporator which absorbs the heat from the room or building at the constant pressure state ဒီ evaporation process ကတော့ဘာပြောလဲဆိုလို့ရှိရင် room or building ထဲမှာ heat တွေကိုတော့မဆုပ်ယူရတယ်ပြီးတော့ mix evaporating from the phase of low pressure liquid to low refrigerant gas သူကဘာလဲဆိုတော့သူဒီအဲ့ဒီ evaporator device ထဲမှာပဲ low pressure liquid ကနေပြီးတော့ high pressure low pressure refrigerant gas ကိုတော့လေပြောင်းပေးတယ်ဗါလဲ by making evaporating ပေါ့ဒီလိုပဲ evaporating ဖြစ်အောင်တော့ဘာလို့ဖြစ်တယ်မလဲသူက low boiling point ကိုနော် low pressure ဖြစ်အောင်ဒီ expansion bar နေပြီးတော့ expansion bar နေပြီးတော့ pressure ကိုချပေးထားတယ်ဒါတွေ့ပါဆိုတော့ compression process ဖြစ်နေတယ်တွေ့ရပါပြန်လေ refrigerant circulation ကိုဒါရှင်းပြတာပါဒီပုံကြည့်ဆိုရင်ကျွန်တော်ပါတယ်ဒါဒီ figure 1.5 diagram of mechanical refrigeration system mechanical refrigeration system ရဲ့ diagram ဒါလည်းပါလေ vapor compression system လို့ပြောလို့ရတယ်အဲ့ဒီမှာဆိုရင်တော့ဘာပြောရဆိုရင် number 1ကတော့ evaporator နော်အဲ့ဒီ evaporator နေပြီးတော့ပါလေ refrigerant gas တွေလို့ vapor နော် compression လုပ်မဲ့ဒီ compressor တွေကိုပို့လိုက်တယ်ပို့ပြီးတော့ပါလဲဆိုတော့ vapor compression လုပ်လိုက်တယ်ပြီး condenser တွေကိုရောက်လာတယ်ဒီ condenser နဲ့တော့ဘာလုပ်ပေးမလဲဆိုရင်ဒီ high pressure gas ကိုတော့ပါဆိုတော့ heat reject လုပ်ပေးတယ်လုပ်တဲ့ကောင်တော့ပါဆိုတော့ low high pressure liquid ဖြစ်လာတယ်အဲ့ဒီ high pressure liquid ကတော့ကျွန်တော်ပါတယ်ဒီ thermostatic expansion bar နော် electronic expansion bar လို့ခေါ်လို့ရတယ်အဲ့ဒီ expansion bar ဖြစ်ပြီးတော့ပါတယ် high pressure liquid နေပြီးတော့ low pressure liquid ကိုသူကပြန်ပြောင်းသွားတယ်သူက low boiling point ကိုနှိပ်အောင်သူက အဲ့ဒီကို evaporation ဖြစ်အောင်လုပ်ပေးတယ်အဲ့ဒီလုပ်ပြီးတော့သူဒီ evaporator coil မှာပါလေ room အပေထဲမှာရှိတဲ့ heat ကိုစုပ်ပြီးတော့ evaporation ဖြစ်ပြီးတော့ heat exchange လုပ်ပြီးတော့ refrigeration effect cooling capacity ကိုပေးစေတယ်ပြီးတော့ပါလေ compressor တွေကိုပြန်ပြီးတော့တစ်ပတ်ပြန်လဲသွားမယ်ဒါပါလဲဆိုတော့ mechanical refrigeration system ဒါမှမဟုတ် vapor compression system ဖြစ်ပါတယ်အဲ့မှာတစ်ခုသိရမှာက thermodynamic law အချက်ခုနကျွန်တော်ရှင်းမှတ်ခဲ့တယ် thermodynamic first law မှာ
1 plus 2နော်ကျူအင်ဒါကျူအင်ပေါ့ဒီ system ထဲမှာကျူအင်စီ1 plus 2ဖြစ်မယ်ပြီးရင်နောက်တစ်ခုကျူအောက်စီ3 condenser ဖြစ်မယ်အဲ့ဒီခုတော့တူတယ်ဒါကပါ steady state energy flow မှာပေါ့ဒါလေးနော်ဆိုတော့ဒီ diagram ကအရေးကြီးပါတယ်အဲ့မှာတော့ပါရှိမှဆိုတော့ section 2-2 စီ target compressor အမျိုးအစားတွေကိုရှင်းပြထားပေးတာပါသူကမှာ scope compressor ရှိမယ်နော်ပြီးရင်ကျွန်တော်တို့ reciprocal compressor ရှိမယ်ပြီးရင် scope compressor ရှိမယ် centrifugal compressor ရှိမယ်နော်ဆိုတော့ကျွန်တော်ဒီ centrifugal compressor ကကြတော့ကျွန်တော်တို့ပါလဲဒီသူ့ရဲ့လောလောပုံတော့သူ့မှာပါတယ်ဆိုတော့ကျွန်တော်တို့ inlet ကိုင်ပဲရှိမယ်ပြီးတော့သူ့မှာဆို inflow ရှိမယ်ပြီးသူ့မှာ impeller ရှိမယ်ပြီးတော့ guide field motor ရှိမယ်ပေါ့သူကဒီ repetitive flow တွေကကျွန်တော်ဒီထဲကိုကျွန်တော်စောက်ဝင်လာမယ်ဝင်လာကတော့ပါတယ်ဆိုတော့ဒီ inlet ကိုင်ပဲလေးကပွင့်သွားမယ်ပွင့်ကတော့ပါဆိုတော့ဒီ browser တစ်ခုနဲ့တူတယ်မှာစပြီးတော့လဲသွားမယ်လဲပြီးတော့ impeller နဲ့တွားရိုက်မယ်ရိုက်ပြီးတဲ့အခါမှာသူကဘယ်လိုဖြစ်မလဲဆိုလို့ရှိရင်သူဒီပါလဲဆိုတော့ low pressure နော် gas ကနေပြီးတော့ high pressure gas ကိုသူကပါလဲဆိုတော့ပြန်ပြောင်းပေးတယ်ပြီးမှအဲ့မှာတော့ကျွန်တော်ဘာယူမလဲ motor effect တွေယူမယ် transmission effect တွေယူမယ် motor rotor နဲ့တုံးပြီးသူ့ကိုကျွန်တော်လှည့်ပေးမယ်လှည့်ပြီးတော့ပါဆိုတော့ low pressure gas ကနေ high pressure gas ကိုသူကပြောင်းပေးသွားတယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်ကြည့်ရပါ this process or compression allows large volume of refrigerant gas to be compressed resulting in a relatively compressed chamber နော်ဘာဆိုပါဆိုဒီ refrigerant gas တွေတော့ပါဆိုတော့ compress လုပ်ပေးတယ်နော်တော့ပါဆိုတော့ high pressure ရအောင်ပေါ့နော်ပြီးရင် leads to condenser reaches heat make a full operation cycle ဒီ full operation cycle ပြောင်းတော့ပါဆိုတော့ဒီ surrounding ကိုကျွန်တော်ပါဆိုတော့ heat တွေကိုပါဆိုတော့မချစ်လို့ပေးပါတယ်။ဒါကပါဆိုတော့ဒီ centrifugal compressor ရဲ့အလုပ်ပေါ့နော်။နောက်တစ်ခုကျွန်တော်ပါလဲဆိုတော့ scope compressor ကြတော့သူကဘယ်လိုလဲဆိုလို့ရှိရင်သူဒီ rotor ရှိမယ်နော်။အဲ့ဒီ rotor မှာသူက gas တွေပေါ့နော်ဒီ refrigerant gas တွေဝင်လာနိုင်မယ်ဝင်လာတဲ့အခါတော့ပါဆိုတော့ဒီ transmission gear တွေမှာသူကပြန်ချိန်မိပါတယ်ဆိုတော့ဒီဝင်လာတဲ့ low pressure gas တွေတော့ high pressure gas တွေအောင်သူကပြန်မြင့်ပေးတယ်နော်ပြန်မြင့်ပေးပြီးတဲ့အခါတော့ပါတယ်ဆိုတော့ဒီသူကတစ်ဆင့်ပဲပါတယ်ကျွန်တော် corner side ကိုပြန်ပို့ပေးတယ်သူကပါတယ်ဆိုတော့ it moves the rotor the other rotor different rotor soဒီမှာဆိုတော့ဘာဆိုရင် the drive rotor can either be coupled directly to the motor direct ရှိမယ်နော် direct တစ်ခုရှိမယ် drive rotor တစ်ခု all through a gear transmission တော့သွားမယ်ဒါဒီပါ direct လောက်တယ်ပြီး as it turn it moves the other rotor တော့ဘာနောက်တစ်ပတ်အခြား rotor တစ်ခုတော့ပြန်လှည့်မယ် different rotor တော့ဘာဆို rotor နှစ်ခုရှိတယ်ဒီမှာ different rotor နဲ့တော့ဘာ drive နော် drive rotor နော်ဆိုတော့အဲ့ rotor တော့ပါဆိုတလက်စီနေတော့လှည့်ပြီးပါလေဒီ transmission gear ကိုအသုံးပြုတော့ပါဆိုတော့ pressure ကို low pressure ကနေပြီးတော့ high pressure ဖြစ်အောင်လုပ်ပါလေလုပ်ပေးတယ် easy to relate the combined process to a reciprocating compressor reciprocating compressor တော့ပါလေဒီကျွန်တော်တို့ piston effect တွေနဲ့ကျွန်တော်တို့ယူပြီးတော့ပါဖြစ်လဲ high pressure low pressure နဲ့ high pressure ကိုရအောင်မြင့်ပေးတယ်ဆိုတော့ဘာဆိုအမှ drive rotor ဒီကျွန်တော်ပါ piston နဲ့စဉ်းစားတယ် different rotor ဒီ cylinder လေးနဲ့ကျွန်တော်တို့စဉ်းစားတယ်နော်ပြီးမှကျွန်တော်ပါလဲ list condenser reaches the heat condenser ပို့ပေးလိုက်တယ်ပြီးရင် reaches the heat အပူတွေကိုကျွန်တော်တို့ပတ်ဝန်းကျင်ထုတ်ပေးလိုက်တယ်
ပြီး making full operate cycle ပြန်ပြီးတော့တစ်ပတ်ပြန်လဲသွားမယ်ဒါဒီ reciprocating compressor ပဲဒါကကျွန်တော်ပါတယ်ဆိုတော့ဒီ reciprocating engine လို့ပဲ piston ပါမယ်တို့ပါတယ် column rod တွေပါမယ် chest bar ပါမယ် edit bar တွေပါမယ်တို့ပါတယ်အဓိကတော့ပါတော့ section pressure ဒီ chest pressure ရှိမယ်bar တွေပါမယ်နော်ဒါပါ section height ရှိမယ်တို့ပါတယ်အဲ့တို့မှာပါ bar နှစ်ခုဆိုရှိနေမယ် section bar တွေတော့ gas တွေဝင်လာမယ်ပြီးရင်မှာ piston တွေ column rod တွေ chest bar edit bar တွေပဲတို့ပါတယ်ပြန်ပြီးတော့ပါတယ်လဲပြီးတော့သူဒီ high pressure တစ်ခုဖြစ်အောင်တို့ပါတယ်ဆိုတော့ trapping if it's amount of refrigerant gas stress into the chamber ဒီ chamber လေးကိုဆက်တဲ့ chamber လေးတို့ပါတယ်ဆိုတော့ဒီအပူတွေပါ trap လုပ်လိုက်တယ်နော် piston ကနေပြီးဖိပြီးတော့တို့ပါတယ်ဒီနောက်ဆုံးမှာတို့ပါဆိုကျွန်တော်ဒီ gas chamber တွေကိုဟို refrigerant gas တွေကိုဆိုပြီးတော့ high pressure နဲ့ဖိပလိုက်တယ်အဲ့မှာ least condenser ပြန်ပို့လိုက်မယ်ပြီးရင် reject the heat အပူတွေကိုထုတ်ပေးမယ် making full operation cycle ပြပါလေဒီ operation cycle ဒီတစ်ပတ်ပြန်လဲသွားမယ် scope compressor ကြာစားကြတော့ပါဆိုတော့ operating score ရရှိမယ်ပြီးတော့ first score ရရှိမယ်တော့ score နှစ်ခုရှိတယ်နော်အဲ့ဒါနော်ဒီ scope compressor မှာလည်းပါတယ်တော့ပါဆို router နှစ်ခုရှိမယ်တစ်ခုပါလေလဲပဲပြပါလေ low pressure gas ကနေပြီးတော့ high pressure gas ကိုတော့ပါလေမြင်ပေးတယ်ပါလေ transmission gear တွေခံပြီးတော့သဘောတရားကတော့အတူတူပဲဒီမှာလည်းပါတယ်ဒီမှာကျတော့ပါလေ screw တွေ operating screw တွေ laying screw တွေရှိမယ် screw ကနှစ်ခုရှိတယ် operating screw ရဲ့ fixed screw ရဲ့နှစ်ခုရှိတယ်အဲ့နှစ်ခုပါလဲပြီးတော့နောက်ဆုံးတော့ပါလေဆိုတော့ဒီ section N ကနေဝင်လာမယ်ပြီးကျွန်တော်ပါလေဒီ Hawkes the chest ဒီ chest ကနေပြီးတော့ high pressure တစ်ခုနဲ့ကျွန်တော်ပြန်ထုတ်ပေးပါမယ်။ဒါတော့ပါဆိုတော့ opposite score move the pockets of gas are compressed ဖိမယ် intermediate pressure တစ်ခုရအောင်အတွက်အဲဒီ final output မှာဆိုရင်တော့ပါဆိုတော့ pockets reach the chest pressure is it through the chest pole တော့ပါလေပြန်ထုတ်အောင်မယ်နော်ဒီ digit pressure ရောက်မယ်ပြီးကျွန်တော်ပါလေ digit spot နေပြီးတော့ပြန်ထုတ်ပြရမယ်ပြီးရင် least condenser ပြီးရင် reject the heat condenser ကိုရောက်အောင်မယ်ပြီးရင်အပူတွေကိုထုတ်မယ် making full operation cycle ဒီ refrigeration cycle တော့ပြန်လဲအောင်မယ်ဒါတော့ကျွန်တော်တို့ compressor တွေရဲ့လောပုံကိုရှင်းပြထားပါတယ်နော်အဓိကတော့ compressor ၄ခုရှိပါတယ်ဟိုနောက်အဲ့ဒီမှာ compressor တွေကသူကဘာတွေဖြစ်မလဲဘာတွေလက်စမလို့ဆိုရင်သူကမှာဆိုတော့သူရဲ့အလွယ်ဘာတွေမျိုးရှိပါတယ်နော်ဒီမှာ operating system inverter and inverter compressor တွေစီသူက inverter အနေနဲ့လက်ဆောင်ပေးတယ် non inverter အနေနဲ့လက်ဆောင်ပေးတယ် inverter အနေနဲ့ကတော့ဘာတွေရှိမလဲဆိုရင်သူစီဘာတွေလဲဒီ output power ရှိမယ်ပြီးရင် horizontal စီတိုင်းနဲ့ပြမယ်ဒါသူပြပါလဲကျွန်တော်တို့ set နော် set temperature line ပေါ့နော်သူပြပါလဲတွန်းထားတဲ့ set temperature ဒီအပြ line လေးရပါလဲဆိုကျွန်တော်ပါလဲ room temperature အဲ့ဒီမှာအဲ့ဒီ room temperature ကတော့ပါလဲကျွန်တော်ပါလဲဒီ system ဒီ compressor နဲ့ပြီးတော့ပါလဲ run နေတဲ့ line ပေါ့ဒါကကျွန်တော်တို့ပါလဲသတ်မှတ်ထားတဲ့ set temperature maybe ထားပါတော့25 degrees Celsius ဆိုပါစို့အဲ့မှာဆိုရှင်တို့ဒီ inverter compressor ဒီ25 degrees Celsius ရအောင်တော့ပါလဲဆိုတော့အဲ့ဒီ curve ရဲ့အပေါ်အောက်ဆိုပါလဲ plus or minus 1 degree Celsius အနေနဲ့တော့ပါလဲလုပ်ပြီးတော့ပါလဲ high speed လို့ low speed တော့ run ပြီးသွားတယ်အမှတော့ပါဆို little temperature fluctuation နဲ့တော့ရှိနေမယ်နော်နောက်တစ်ခုပါဆိုတော့သူဒီ non inverter compressor non inverter compressor ကျတော့ဘယ်လိုရှိမလဲဆိုတော့ရှင်သူဒီပထမဆုံးတော့ပါဆိုတော့ဒီ set temperature တစ်ခုရှိမယ် dotted line လေးတွေအဲ့မှာသူကဒီ compressor ဒီ non inverter compressor နဲ့ပေးတယ်သူ
သူပါလဲ temperature line ရှိမယ်ဒီအပြောင်း line လေးအဲ့ဒီမှာဆိုရှင်တို့ပါလဲဆိုတော့ပထမဆုံးဒီ compressor on တဲ့အခါမှာသူ temperature စီ set temperature နဲ့နှိပ်သွားမယ်အဲ့လိုနေပြီးတော့ပြန်အော့သွားမယ်အော့တဲ့အချိန်မှာဒီသူ့ရဲ့အပြောင်း line လေးစီပြန်မြင့်အောင်လိမ့်မယ်ဒီ set temperature တဲ့ပြီးတော့ပြန် on မယ်ပြန် on တဲ့အခါမှာသူ့ရဲ့ဒီအပြောင်း line လေးပြန်ပြီးနှိပ်အောင်မယ်ပြီးရင်ပြန်နှိပ်အောင်ရှင်တို့ပါလဲဆိုဒီ compressor ပြန်ပြီး on လိုက်မယ်ပြီးပြန်မြင့်အောင်မယ်ပြီးပြန် on အောင်မယ်ဒါတော့ဒီ non impact compressor ဒီ set temperature line ရဲ့အပေါ်ကိုရောက်နေရင် compressor on ပြီးတော့အောက်ကိုရောက်နေမှာဆိုရှင် compressor off မယ်ဒါတော့ compressor ကိုပါလဲဖွင့်လိုက်ပြီးလုပ်နေမယ်အဲ့ဒါကြောင့်သူရဲ့ temperature fluctuation ဒီပါလဲတားတွေမြင့်နေမယ်ဒီ inverter compressor ထက်ဒါကြောင့်ဒီ non inverter compressor ရဲ့ electric consumption ဒီ inverter compressor ရဲ့ electric consumption တားများနေမယ်အဲ့ဒါကြောင့်ကျွန်တော်ပါလဲဆိုတော့ budget မှာရွေးချယ်သုံးတဲ့အခါမှာကျွန်တော်ပါလဲ inverter compressor ကိုပဲအဓိကထားသုံးပါတယ်သူ့ကိုကျွန်တော်ပါလဲတစ်လ operation run တဲ့အခါမှာဖြစ်တစ်နှစ် operation run တဲ့အခါမှာဖြစ်သူ့ရဲ့ yearly energy consumption ဒီဒါကိုကျွန်တော်တို့ပါလဲဘေဒင်းတွေ run တွေရဲ့ electricity bill ပေါ့နော်ဒီလျှပ်စစ် bill ကုန်ကြစီကိုသူကနည်းစေပါတယ်နော်power cut off services ပေါ့ဒီကျွန်တော်ရှင်းပြောခဲ့တဲ့ဒီ compressor ထဲမှာတော့ပါတယ်ဆိုတော့ power cut off services တွေတော့ပါတယ်ပေါ့နော်ဒီကျွန်တော်တို့ပါဆိုတော့ overload period မှာဆိုရှင်တော့ပါတယ်ဆိုတော့ cut off the compressor ကို cut off လုပ်ပြီးမယ်ဒါပါဆိုတော့ high pressure switch တခုကနေပဲ switch ကနေပဲတို့ပါလေ cut off လုပ်ပြီးမယ်အဲ့လိုပဲ another period ပေါ့လောက်တစ်ခုနေတဲ့ချိန်မှာဆိုရင်တို့ပါဆိုတော့ low pressure switch ကနေပဲတို့ပါလေ cut off compressor ကိုပါလေကျွန်တော် cut off လုပ်ပေးပါမယ်သဘောတော့တို့ပါလေဒီ pressure cut off switch စီသူရတက်ထားတဲ့ load တစ်ခုမှာဒီ compressor ကို pressure တစ်ခုနော်ဒီမှာ run နေဖို့အတွက်ဒါကိုထည့်ထားပေးတာဖြစ်ပါတယ်အဲ့ဒီ compressor ထဲမှာကျွန်တော်တို့ပါလေအသုံးပြုတဲ့နော် refrigerant တွေရှိပါတယ်ဒါဆို refrigerant ဒါ section 2-2 ပေါ့အဲ့မှာတော့ပါလေဒီ refrigerant မှာဆိုရင်ကျွန်တော်ပါရှိရမလဲ environmentally friendly ဖြစ်ရမယ်ပြီး high performance characteristic ဖြစ်ရမယ်ဒီနှစ်ခုပေါ့နော်ပတ်ဝန်းကျင်ကိုလည်းပဲအကျိုးသူရဲ့ gas ဖြစ်ရမယ်သူရဲ့ performance ရဲ့ characteristic ကလည်းကောင်းရမယ်နော်အဲ့ဒီမှာတော့ပါဆိုတော့အဲ့ gas ဒီကျွန်တော်တို့ air conditioning and refrigeration မှာဆိုရင်သူအသုံးပြုတယ်နော် refrigerant gas တွေတုံ့ပြန်ရှိတယ်နော်အဓိကထားပြီးအသုံးပြုကြတာပေါ့အချက် gas တွေရှိပါသေးတယ်အဲ့မှာတော့ဘာဖြစ်မလဲအဖို့တန်းရဲ့ဒီတော့ HVAC compound နဲ့ကြပဲဘာနော် R32 gas 50% နဲ့ R125 refrigerant 50% နဲ့တော့ပေါင်းထားတာပါသူရဲ့ခုနပြောတယ်ဒီ ozone depletion potential ODP ဒီ0ဖြစ်ပါတယ်နော်0 value ဖြစ်ပါတယ်ပြီးရင် global warming potential GWP ဒီ suitable value သတ်မှတ်ထားတဲ့ value တစ်ခုရှိပါတယ်ပြီးရင်အဲ့ဒီ gas operation pressure range ဒီ 0.9 megapascal 9 bar နေပြီးတော့နော်section site သူရဲ့ compressor ရဲ့အဝယ်မှာဆိုရှင်9 bar ရှိပြီးတော့ compressor ရဲ့ digit site မှာဆိုရှင် 2.8 megapascal or 28 bar ရှိပါတယ်R32
R32 ကျတော့ဘာဖြစ်မလို့ဆိုလို့ရှိရင် this guy is a HFC compound HFC တက်ဖြစ်တယ်သူကဘာရှိမဆိုတော့ high thermal stability effect ရှိတယ်သူမှာဆိုရင်အပူချိန်တို့စီခံနိုင်တယ်ပြီးရင်သူကဘာလဲ ODP တုံးလို့ဒီ0 value ရှိမယ်ပြီးကျွန်တော်ဘာ global warming potential ဒီ sodium value တက်တဲ့ value အဆက်တည်းဖြစ်ပါတယ်သူ operation pressure range ဒီဆက်မှာဆိုရှင်1 megapascal တွေ့ပါဖြစ်ပြီးတော့ဒီချက်ဆက်မှာဆိုရှင်သူဒီ2% megapascal 26 bar ရှိပါတယ်ပြီးနောက်တစ်ခုမှာ R134A gas ပေါ့ this gas also HFC compound hydrogen hydrofluorocarbon compound ဖြစ်တယ်ပြီးတော့ high temperature effect ဖြစ်မယ် zero value of ozone depletion potential ODP ဒီ 0 ဖြစ်မယ်ပြီးရင်သူရဲ့ global warming potential GWP ဒီ sodium value ဖြစ်မယ်အဆက်ဖြစ်ပဲပြီးရင် operation pressure range ဒီရှင်းဆိုင်မှာဆိုလို့ရှိရင် 0.1 megapascal ဖြစ်တယ်1 bar ဖြစ်ပြီးတော့ဒီချက်ဆက်မှာဆိုလို့ရှိရင် 0.9 megapascal 3.9 bar ရှိပါတယ်ဆိုတော့ဒီ output time နဲ့ R32 ကဒီ air conditioning field မှာအသုံးပြီးတော့ R134A gas စီ refrigeration field မှာအသုံးပြုပါတယ်ဟုတ်ပြီအဲ့ဒီfilter မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ filter လေးတွေကျွန်တော်ရှင်းပြခဲ့တဲ့ဒီ reviewing circuit တခုမှာနော်သူဒီ thermostatic expansion bar မဝင်ခင်မှာနောက်မှပါလေ condenser အထွက်မှာကျွန်တော်ထားပြီးတော့ဒီ liquid refrigerant ရဲ့ဟိုဆိုပါလေ dry ဖြစ်အောင်paper ဆိုတော့ water paper တွေမပါဝင်အောင်တို့ပါလေလုပ်ပေးထားတယ်ဒီဘောကတော့ပါဆိုတော့ဒီ condenser ထဲမှာတို့ပါဆို water paper တွေမဝင်ဘဲနဲ့နော် pure refrigerant ဖြစ်ပြီးတော့ဒီခုနပြောဒီ refrigerant capacity ကိုကောက်အောင်တို့ကလုပ်ပေးပါတယ်ဒါတွေကနော် simple ဖြစ်တယ်ပြီးရင်တို့ပါလေuseful ဖြစ်တယ်အသုံးဝင်ပါတယ် this one makes dry and clean the liquid refrigerant before and during expansion bar ပေါ့ဒီ expansion bar တဲ့မဝင်ခင်မှာတို့ပါလဲဆိုတော့ liquid refrigerant တွေကိုဒီ condenser ထွက်လာတဲ့ liquid refrigerant တွေကို dry လုပ်ပေးတယ် clean လုပ်ပေးတယ်နော် to absorb moisture and to prevent acid formation acid ဖြစ်ပေါ်မှုကိုတို့ပါလေတားဆီးပေးတယ်ပြီးရင် fitted with the cyclus တို့ cyclus တို့မှာသူရဲ့ဒီ refrigerant flow ဟော clean ဖြစ်နော်ကြည့်လို့ရတယ်ပြီးရင် directional signage ပါမယ်သူရဲ့ဒီ device တက်စင်ကဘယ်လိုမျိုးတက်စင်မဆိုတာကိုပြထားပေးထားတယ်ဟို check it blockage ပြီးတော့ဒီ blockage ကိုစစ်ဖို့အတွက်လည်းပဲတို့ပါလဲ cyclus တွေတို့ပါလဲထားပေးထားတယ်နောက်တစ်ခုမှကျွန်တော်ပါလဲ human thermal comfort ပေါ့ဒီ human thermal comfort ကြတော့ကျွန်တော်ရှေ့မှာရှင်းပြခဲ့တဲ့အရာတွေပေါ့နော်ဒီ air conditioning circuit တွေမှာနော်ဘယ်လိုမျိုးဖြစ်ပေါ်နေလဲဘယ်လိုမျိုးဒီ mechanical refrigeration system အလုပ်လုပ်နေလဲအဲ့လိုလုပ်တဲ့ကောင်ဆိုတော့ပါဆိုတော့ကျွန်တော်ပါနော်ဘယ်လိုမျိုး process တွေပါနေလဲနော်အဲ့တော့ဘယ်လိုမျိုးဒီ refrigeration system ဘယ်လိုမျိုးရှိလဲအဲ့ဒီအကြောင်းအရာတွေကိုကျွန်တော်ရှင်းပြတဲ့အခါမှာသူ့ရဲ့နောက်ဆုံးတော့ပါလဲသူ့ရဲ့ဒီလို့နော်ဥတီတဲ့နော်ရွေးချက်ကတော့ကျွန်တော်တာမန် comfort ပဲနော်ဒီ human thermal comfort ကိုကြောင်းတော့လုပ်ပေးထားတယ်အဲ့မှာတော့မပေါင်းနေတယ်မှာတာမန် comfort တွေရှိတယ် psychological factors human factors environmental factors ပေါ့နော်ဒီအဲ့မှာကျွန်တော်ပါဆို environmental factor မှာဆိုရင်ကျွန်တော်ပါ air temperature ဒီ environmental factor ကျွန်တော်ပါဆိုကျွန်တော်နေတဲ့လူနေခန်းနေဟိုဆိုလိုတာနော်အဲ့မှာဆိုတော့ပါဆိုတော့ air temperature ရှိမယ်ဘလောက်ဒီလေရဲ့အပူ
အပူချိန်ပေါ့ပြီး humidity လေရက်ဆိုတိုင်းစားပြီး air velocity လေရက်ပါလေသူရဲ့ movement ပေါ့ဘလောက်ရွှေ့ရှားနေလဲပြီး radiant temperature အပူတွေအခြားခန့်ဟုတ်မှာလေဒီနေရာရင်းလာတဲ့ radiant temperature ဘလောက်ရှိနေမလဲဒါပါဆိုတော့ environmental factor နေစဉ်းစားတယ်ပြီး human factor ပါမယ်ဆိုရင် metabolic heat တွေပါမယ်လူတွေရော age တွေသူရဲ့ weight တွေသူရဲ့ gender တွေ male or female တွေပြီးရင် fitness level လူတွေရောပါလဲ health ပေါ့ကျန်းမာရေးအနေအထားအဲ့လို module တွေပါ metabolic heat ခဏဟိုကနေပါလဲဆိုတော့ကျွန်တော်ခဏကိုကနေပါလဲကျွန်တော်တို့နော် evaporation ပြပါတယ် respiration heat တွေပါလေထွက်နေပါမယ်နော်ပြီးကျွန်တော်ပါလဲနောက်တစ်ခုက installation လို့ခေါ်ပါ clothing installation ကျွန်တော်ပါလဲအဝတ်စားကျွန်တော်ပုတ်ကားတယ်နော်ပြီးကျွန်တော်ပါလဲ slipper front တွေစီးတာတယ်ဒါပါဆိုကျွန်တော်တို့ဒီကျွန်တော်ရဲ့ body ကိုဟုတ်တယ်ပေါ့လေဒီ suitable installation clothes တွေနဲ့နော် clothes dress တွေဝတ်ပြီးတော့ပါလေ human factor တခုကြောင့်ကျွန်တော်လောက်ထားပေးတာတယ်နောက်တစ်ခုတော့ပါလေ psychological factor လို့ခေါ်တယ်ဒါတော့ပြင်ပနေပြီရောက်လာမယ် aura တွေနော် noise တွေပြောပါလေ visibility တွေအဲ့ဒီဟာတွေကကျွန်တော်ပါလေဒါတွေကလည်းပါကျွန်တော်ထည့်စဉ်းစားပေးရတဲ့အရာတွေဒီကိုရဲ့အခန်းထဲမှာဒါပါ human factor ရှိမယ် environment factor ရှိမယ် noise တွေ psychological factor တွေအပြင်နဲ့ဝင်လာမယ် noise တွေနောက်တော့ပြပါ order တွေရှိနေမယ်ဆိုရင်ဒါပါလေမတက်အောင်ပေါ့နော်ခဏဒီ visibility တွေပေါ့နော်ရှိနေမယ်ပြီးရင်နောက်တော့ပါအဲ့ဒီကျွန်တော်တို့ရဲ့အခန်းထဲမှာကိုမောင်းနေတဲ့အသွင်မျိုးနဲ့ဆက်ကနေထွက်မယ် noise တွေကိုယ့်ရဲ့ဒီအခန်းထဲမှာနော်ကိုယ့်ရဲ့အိမ်ထဲမှာရှိနေပါလားအိမ်ထဲမှာရှိနေမယ်နောက်တော့မိဘကန်တွေပါလေရှိနေမယ်နောက်တော့တွန်းရုံနဲ့ရှိနေပါလေ order အနံ့နေရှိနေတယ်တာပါလေဒီ air conditioning ပါလေကောင်းကောင်းအလုပ်မလုပ်ဘူးဒါပေမဲ့ human time comfort မဖြစ်ဘူးပေါ့နော်ဒီလိုမျိုးဒီ temperature အပူချိန်တွေ humidity ဆိုရန်စားတွေ air velocity တွေကိုပဲထိပေးမယ်ဒီ psychological factor ဖြစ်တဲ့order တွေ noise တွေ visibility တွေမရှိဘူးဆိုရင်လည်းဒါဒီပါလေဒီ time comfort တာမရနိုင်ဘူးဆိုတော့ဒါပေမဲ့ဖြစ်ဖို့ဆိုရှင် environment factor ရှိဖို့လို့ဆိုလို့ human factor လည်းရှိရမယ်မြင်ပါလဲ psychology factor လည်းရှိရမယ်အဲ့တုံးခုကကိုင်ရရမယ်နော်ဆိုတော့ဒါတော့ကျွန်တော်ပေါ့လေဒီ air conditioning နဲ့ mechanical balance system ရဲ့ basic ရတာပါလေနော် Part-1 ပေါ့နော်ဒီပထမမှာဘာဖြစ်ပါလဲနောက်ကျရင်ကျွန်တော်ပါလေဒုတိယပိုင်းကိုကျွန်တော်ဆက်ပြီးတော့ရှင်းရပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်